Alomingla, Dinebo, no? Microsoft is a lesson. Natanesichago, Dara video, Nakumiabo, no? Get us, eh? No, the is a lesson, and better video, Digabana, no, Titama, Ezero, Zialit, Sweden Yama, Adasha de Nyashirabana. Dilemio Zia de Guevo, General Switching, eh? Dara Namuna General Roma, Sao Lucara Punta Nupano, Galileo Zia Switching, eh? Rodima, Go Swellure, Zia Lirio, General Dua, Salam Miami, Salam Mabiro Diniama Shida Obora Zura Shida, no? Obora Lola Lucian, or Dilemio? Who? General Dilemio Yala. That's my defama, Jaro. Design level, no? The design, no? The Lopunamio, Ziagua design. The Lopunamio, Ziagua design level, defama, General Dua, Swaging. Swaging, eh, Jaro. Ziagua Swaboda, the man, Ziagua is Rashida. Mimi Lucian, as Zia Pungamio, Swedo Yadalo, defama, line, Sadines Rashida. ไลน์สไตล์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 ไลน
ဒီအဲဇဲလက်ဆွဲတော့ဒီကောင်ကကြတော့အောက်ခန်းနေတော့မယ်ဒီကောင်ကြတော့အပေါ်ခန်းနေလာမယ်ဒီကောင်ကြတော့ဖေဖက်ပေါ့နော်လက်ဘော်ဒါရိုက်ဘော်ဒါနိုးဘော်ဒါအကယ်၍ဒီဇီယာခွဲလေးတွေကိုကျွန်တော်တို့ကမလို့ကျင်တော့ဘူးဆိုရင်တော့ဒီမှာနိုးဘော်ဒါနှိပ်လိုက်လို့ရှိရင်တော့ကြောက်သွားနော်ပြီးသွားအဲ့ဒီဇီယာခွဲဟာမရှိတော့ဘူးပေါ့နော်ပြန်လို့ကျင်နေဆိုရင်တော့ဒီနေရာမှာရှိနေတယ်ဒ
ဘောရာထဲကိုပဲဝင်ပါတယ်ဘောရာထဲကိုဝင်ပြီးတော့လန့်ကာလာဆိုတာရှိတယ်မိမိတို့ကြိုင်နေတဲ့ကာလာလေးကိုရွေးချပြီးတော့အသုံးပြုနိုင်တယ်ကျွန်တော်တို့ကတော့အနီရောင်နဲ့ပဲလောလောဆယ်မြင်တောင်လုံးမှာဖြစ်တဲ့အတွက်အနီရောင်ဘောရာလေးကိုရွေးမယ်နော်အနီရောင်ဘောရာလေးကိုရွေးလိုက်တယ်ကာလာပြီးမှပဲကျွန်တော်တို့ပြန်ပြီးတော့ဒီကောင်ဆွဲမယ်ဆွဲတဲ့အခါမှာဒီဖက်မှာရှိနေတယ် line ကလာကိုပြန်ရွေးရတာပေါ့နော် line ကလာအနည်းအဲ့ကထဲပုံထင်းထင်းတွေကလည်းမျိုးမျိုးရှိတယ်ဒီလိုမျိုးကျွန်တော်တို့ဆွဲလို့ရတယ်နော်ဒီလိုမျိုးလည်းဆွဲလို့ရတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ off border လုထားမယ်လန့်ကာလာကိုယူမယ်လန့်ကာလာကိုအနီရောင်လေးယူမယ်အဒီအပေါ်တစ်ခုပဲကျွန်တော်တို့ကလန့်ကာလာထေးရှင်တယ်နော်လန့်ကာလာထေးရှင်တယ်နေရာတို့လိုက်ဆွဲပေးလိုက်ပေါ့နော်လိုက်ဆွဲပေးဒါဆိုရင်တော့အပေါ်မှာအနီရောင်လေးဖြစ်ပြီးတော့ကျွန်တော်တို့အောက်မှာတခြားကာလာလေးတွေကိုပြန်သုံးလို့ရတယ် ဆိုပါတော့လိုင်းကာလာထေးကကျွန်တော်တို့အစိမ်းရောင်လေးထေးရှင်တယ်ဒီပက်ပက်လေကတော့အစိမ်းရောင်လေးထေးရှင်တယ်ချင်အစိမ်းရောင်ပေါ့နော်ဒီမှာလိုင်းကိုဆွဲလိုက်ရုံပဲဒီဖက်ကိုလည်းအဲ့လိုမျိုးပါပဲဒါကြောင့်ပက်ပက်လေကအစိမ်းရောင် အစံရောင်ဖြစ်ပြီးတော့ဒီအပေါ်မှာကြတော့ကျွန်တော်တို့တွင်အနီရောင်နဲ့လိုင်းလန့်ကာလာကိုရွေးချပြီးတော့အသုံးပြုထားတာပေါ့နော်ဒါဆိုရင်ကိုလိုချင်တဲ့ဇာတ်ကွဲကိုလည်းဆွဲတတ်ပြီးကိုလိုချင်တဲ့ကာလာလေးတွေကိုလည်းထည့်တတ်သွားပြီပေါ့နော်ထည့်တတ်သွားပြီဆိုရင်တော့ကျွန်တော်ဒီဒီကလေးတစ်ခုလေးနဲ့ပဲလုပ်တော့တာဖြစ်ပါတယ်ဒါဘော်ဒါထင်းမှာပဲအကုန်လုံးလုပ်လို့ရတာပေါ့နော်အကယ်၍ကျွန်တော
ာဆိုတာရှိပါတယ်
erase border ကို ရွေး ပြီး တော့ ကျွန်တော်တို့ ဒီ border လေး တွေ ကို light ဖြတ် လို့ ရတယ် နော် light ဖြတ် လာ အဲ့ဆန် border လေး တွေ က ကျောက် သွား မှာ ဖြစ် ပါတယ် နော် အပြန် လို့ ရှင် တယ် ဆိုရင် တော့ ကျွန်တော်တို့ တွေ ဒီ ဘက် မှာ undo control z ဆိုတာ ရှိတယ် control z control z control z ကို လုတ် ထား လိုက် ပေါ့ နော် control z ကို နှိမ့် လိုက် ပါ ပြီး မှ ပဲ border လေး ကို ပြန် သွား ပါ border လေး ကို သွား မယ် ကြည့် တခု လုံး ကို ကျွန်တော်တို့ က ပြန် ပြီး တော့ color လေး ထက် ချင်း ရှင် တယ် ဆိုရင် လေ line color ကို ထက် ချင်း လို့ ရ ပါ တယ် အနီအောင် လေး အကုန် လုံး က အနီအောင် ချင်း မယ် တော့ မဟုတ် ဒီ ခရမ်း အောင် လေး ချင်း မှာ ပေါ့ နော် အဲ့ ခါ ကျ တော့ ဒီ ကောင် လေး နှိမ့် လိုက် တချမ်း အကုန် လုံး ခရမ်း အောင် လေး ဖြစ် တော့ မယ် ခရမ်း အောင် ပြီး ရင် ကျွန်တော်တို့ နောက် ထပ် line color ကို နောက် တစ် မျိုး ပြင် ရွေး မယ် ဒီ အောင် လေး ပေါ့ နော် ဒီ မှာ တချမ်း နှိမ့် လိုက် ဒါဆိုရင် နောက် ထပ် color တစ် မျိုး ကို ထပ် ပြောင်း သွားပြီး ဖြစ် ပါတယ် ကျွန်တော်တို့တွေဒီအပေါ်ကားဟာကိုဖျက်ချင်တယ်ပေါ့နော်အပေါ်ကားဒီလိုင်းတန်းလေးတစ်ခုကိုဖျက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာရှင်းနေတယ်ဒါလေးကိုယူမယ်ဒါလေးနဲ့မင်းမင်းတို့လိုချင်တယ်မလိုချင်တယ်ဇေယျခွဲလေးတွေကိုလိုက်ဖျက်လို့ရတယ်နော်ဟုတ်ပြီကြည့်ပြန်ပြီးတော့လိုချင်တယ်ဆိုရင်တော့ and two ကို နှိပ် ပေး ရ မှာ ဖြစ် ပါ တယ် and two နော် line line color ကို ယူ ပါ တယ် line color ယူ ပြီး တော့ ဒီ နေရာ မှာ အနီ အောင် ဒီ dark red ပေါ့ နော် အနီ ရမ်း အောင် လေး ထည့် ရှင်တယ် ဆိုရင် တော့ ထည့် လို့ ရ ပါ တယ် ဒီ နေရာ မှာ နော် ဒီ တိုင်း ထည့် လို့ ရ တယ် အဲ့လိုမျိုးထင်းနေတဲ့အခါမှာကျွန်တော်တို့ကကီးဘုတ်ပေါ်ကရှစ်ကီးကိုနှိပ်လို့ရှိရင်ဒီလိုမျိုးသူအဲ့ဒီခဲတံပုံခဲတံပုံကနေရှစ်ကီးကိုနှိပ်ထားလို့ရှိရင်ခဲဖြတ်ပုံစံမျိုးဖြစ်ပြန်ဖြစ်တယ်နော်ခဲဖြတ်ပေါ့နော်ဒီနေရာမှာဆိုရင်ခဲဖြတ်ပုံစံမျိုးဖြစ်တော့လို့ရှိရင်ကျွန်တော်တို့မလို့ရှင်တဲ့ line လေးတွေကိုဖြတ်လို့ရတာပေါ့နော်ဥပမာဒီ line လေးမလို့ရှင်ဆိုရင်ဒီ line လေးကိုဖြတ်လိုက်ဒီကောင်းလေးဖြတ်လိုက်နော်အဲ့လိုမျိုးတွေဖြတ်လို့ရတယ်အဲ့ဒါက keyboard ပေါ်က shift key ကိုနှိပ်ရမှာဖြစ်ပါတယ် shift key ကိုနှိပ်လို့ရှိရင်ဒီမှာ mouse cursor လေးကိုကြည့်ပါအဲ့လိုမျိုးပြန်ဖြည့်သွားတာပေါ့နော်ပြန်ပိတ်ပါမယ် shift okay ဒါဆိုရင် shift key လေးကိုလည်းအသုံးပြုတတ်သွားပြီပေါ့နော်အဲကျွန်တော်တို့ပြန်ပြီးတော့ အစားကိုပြင်တော့ရင်လည်းဆိုရင်တော့ဒီနေရာမှာရှိနေတဲ့ all border ကိုရွေးပေးရမှာဖြစ်ပါတယ်နော် all border ဒီနေရာမှာ all border ယူလိုက်ဒါဆိုရင်အကုန်လုံးအနီအောင်လေးဖြစ်တော့မယ်ကြည့်တာဆိုရင်ဒီနေရာမှာရှိနေတဲ့အရာလေးတွေကိုအကုန်လုံးသုံးတက်သွားပြီပေါ့နော်နောက်ထပ်ဒီအောက်မှာထည့်ရှင်တဲ့အရာလေးတွေကို draw border ဆိုတာရှိတယ် draw border ဆိုတာဆွဲတာပေါ့နော် draw border ဆိုတာ border ဆွဲတာပါ ဥမာ ဘောင်ရှာ လေးတွေ လုပ်တဲ့ဆိုရင် ဒီ အောက်မှာ ကျွန်တော်တို့ နောက်ထပ် ဘဏ္ဍကွင် လိုလဲ လိုချင်တဲ့ အခွဲ လေးတွေကို ကျွန်တော်တို့က ဆွဲပေးရုံပဲ အဲ့ဒါကတော့ ဒီ draw border နဲ့ ဆွဲတာပေါ့နော် ဒီ draw border function လေးနဲ့ ဆွဲတာဖြစ်ပါတယ် draw border gray ဆိုတာရှိတယ်နော် draw border gray erase border ဆိုတာကတော့ ဟိုကို မလိုချင်တဲ့ဟာတွေ ထည့်ဖြတ်တာပေါ့နော် line color ဆိုတာကတော့ line color ဆိုတာကတော့ဒီမှာ line ဒီ line လေးတွေကို color ထည့်တာပါ line set time ဆိုတာကတော့ပုံစံမျိုးလေးတွေကိုပြောင်းပြီးတော့အသုံးပြုတာဖြစ်ပါတယ်ဒီမှာ line ကို 2 line လိုချင်တယ်ဆိုရင်လည်း 2 line ယူလို့ရပါတယ် 2 line ယူဖို့အတွက် all border ကို နှိပ် ပေးလိုက်ပါနော် ဒီနေရာမှာ 2 line တည်းဖြစ်သွားလိမ့်မယ်အကုန်လုံးနော် 2 line ဒါဆိုရင်အကုန်လုံး 2 line ပုံစံမျိုးပေါ့နော် voucher လေးတွေလောက်တဲ့အခါမှာအသုံးဝင်ပါတယ်ဒီကောင်လေးတွေကနော် ကျွန်တော်တို့ နောက်ထပ်တစ်ခုကဒီနေရာမှာရှိနေတယ်ဒီဒါလေးတွေကိုကျွန်တော်တို့ကဖြတ်ရှင်တယ်ပေါ့နော်ဒီဖက်ကဖြတ်ရှင်တယ်ဒီဖက်မှာဖောက်ချပုံစံမျိုးလုပ်တဲ့အခါမှာကြတော့ဒီကောင်လေးကိုဖြတ်ဖို့အတွက် no border ကိုလုတ်လိုက်နော်no border ဆိုရင်border လေးတွေပြောင်းသွားတယ်ဒါမှမဟုတ်ကျွန်တော်တို့ print ထုတ်တဲ့အခါမှာကြတော့print ထုတ်မယ် file print ထုတ်တဲ့ပုံစံမျိုးဆိုရင်တော့ဒါတော့ မိမိတို့ရွေးထားတဲ့အနေထားပေါ့နော်ဒါကိုကျွန်တော်ကဒီဖက်နောက်ဆုံးကင်နာကို print ထုတ်ချင်တယ်ဆိုရင်ဒီနေရာမှာကွဲလက်ကြီးဖြစ်နေတာပေါ့နော်
ကွာလက်ဖြစ်နေတယ်အဲ့ဒါဘော်ဒါလေးတွေကိုပြန်ပိုက်ပေးရမှာဖြစ်ပါတယ်ပြန်ပိုက်တာကတော့ဒီနေရာမှာရှိနေတယ်ဒီအောက်ဘက်ကိုပြန်ပိုက်မှာဖြစ်တဲ့အတွက်ဒီနေရာမှာဘတ်တန်ဘော်ဒါဆိုတာရှိမယ်နော်ဘတ်တန်ဘော်ဒါဘတ်တန်ဘော်ဒါပိုက်လိုက်တဲ့ခါကျတော့အခုဆိုရင်ကျွန်တော်တို့ဒီဘက်မှာဒီဘက် ဘေဖက်ကိုပိတ်မှာဖြစ်တဲ့အတွက်ဒီဘော်ဒါစကိုလာမယ်လက်ဖော်ဒါဆိုတာရှိတယ်ဒါကြောင့်ဘေဖက်ကနေပြီးတော့အပိတ်ဖြစ်သွားပြီနော်တက်တာဆိုရင်ဘောက်ရှာပုံစံမျိုးကိုဇီယားဆွဲမှာဖြစ်တဲ့အတွက်ဒီဘက်ကိုကက်ကက်လေးပေါ့နော်ဒီဘက်မှာအခုဆိုရင်သူ့ကိုအချင်းချင်းလေးလုံးမယ်ဆိုရင်ဒီအပေါ်မှာရှိနေတဲ့ဒီ ABCD row hat row hat ma daka da column row hat lo kho ya ba no column row hat ma di atan le ko jano ro a si si le kak kak le lo ma ba no chin chin le lo ma so da da so di phat ko shwe lai ba no de de myo apo ma tin de kha ma ko phat di phat shwe shin ne a kha ba no ai lo so yan di apo ma tin lai lo shin di niya ma tin tha da ne di niya ma mouse cursor le ko tin da ne mya mouse cursor ပုံစံမျိုးကပြောင်းသွားပြီပေါ့နော်ဒါဒီနေရာမှာတင်ထားလို့ရှိရင်ဒီ line ပေါ်မှာတင်ထားလို့ရှိရင်ဟိုဘက်ဒီဘက်ကိုမြှောက်ဦးလေးကပြရမယ်အဲ့ဒါကဘာလဲဆိုတော့ဟိုဘက်ကိုလေကျွန်တော်တို့share လို့ရသလိုဒီဘက်ကိုလေကျင်းအောင်လုပ်လို့ရတာပေါ့နော်အဲ့ခါကျတော့ဒီနေရာမှာဆိုရင်ကျွန်တော်တို့နည်းနည်း share မယ်ဒီနေရာမှာလည်းနည်းနည်း share လိုက်မယ်ဒီနေရာမှာလည်းနည်းနည်း share လိုက်မယ်နော်ကဲဒါဆိုရင်အခုဒီဘက်မှာရဲမှာပေါ့နော်အဲပုံစံလေးတွေကဲဟုတ်ပြီကျွန်တော်ပုံစံလေးတွေကိုဒါတော့ဘောက်ရှာတင်ခင်းတာမဟုတ်ဘူးပေါ့နော်ဘောက်ရှာတင်ခင်းတာဒါနမူနာဇေယျခွက်လေးတွေကိုကိုလိုချင်သလိုမျိုးပဲပြုလုပ်လို့ရတယ်ဆိုတာကိုရှင်းပြတာဖြစ်ပါတယ်နောက်ထပ်တစ်ခုကဒီနေရာမှာစာရိုက်တဲ့အခါမှာ1 2 3 4 5 6 7 8 9 10ဆိုပြီးတော့10ခွဲရှိမယ်เนาะ10ခွဲရှိမယ်ဒီနေရာမှာ1လို့ number 1လို့ရိုက်ထည့်မယ် 1 ရိုက်ထည့်ပြီးရင် ace မှာကဟိုဟာပေါ့เนาะဒီကန်ကနန်းတွေနဲ့ပတ်သက်ပြီးတော့သူ့မှာအတရရက်တွေအများကြီးရှိတယ်အရှင်ကုံတက်တောင်လုပ်ပေးနိုင်တယ်1လို့ရိုက်လိုက်တာနဲ့ကျွန်တော်တို့ကနန်းတွေအဲ1ကနေတသိန်းထိတသန်းထိရာကနန်းထိပေါ့เนาะအများကြီးအဲဆွဲဖို့အတွက်ဟာလွယ်လွယ်လေးဖြစ်သွားပြီဖြစ်ပါတယ်ဒီတလုံးရပြီဆိုရင်ကျွန်တော်တို့အောက်ကိုဆွဲချလိုက်မှဖြစ်ပါတယ်ဆွဲချလိုက်မှအကုန်လုံးတဲတွေကြီးပဲဖြစ်သွားတယ်ဒါပေမဲ့သူရဲ့ function ကမပြီးသေးဘူးပေါ့နော် auto fill option ဆိုတာအောက်မှာဒီ function ရဲ့အဆုံးသတ်ဖို့အတွက်ဒီ function ကိုအဆုံးသတ်ပေးဖို့အတွက်ကျွန်တော်တို့ရဲ့ auto fill option ဆိုတာမျှားကောင်းလေးဒီမှာရှိနေတယ်အဲ့ဒီမျှားဦးလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင် fill series ဆိုတာရှိမယ်copy set ဒါတော့ copy set လောက်ထားတာပေါ့เนาะအဲ fill series ရှိမှန်း file formatting only ရှိမှန်းအဲ fill without formatting ဆိုတာရှိမှန်း flash fill ဆိုတာရှိမှန်းအဲ့ဒီမှာကျွန်တော်တို့က fill series ဆိုတဲ့ option ကိုရွေးပေးရမှာဖြစ်ပါတယ် fill series ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့တက်ကနေ2 3 4 5 6 ठी ဟာကျွန်တော်တို့ဒီလိုပုံစံမျိုးတွေရလာမှာဖြစ်ပါတယ်1 2 3ပေါ့เนาะအဲ့လိုပုံစံမျိုးတွေကိုကျွန်တော်တို့ဒီမှာလိုသလိုထက်ရှိလို့ရတာပေါ့နော်ကိုလို့တို့ဆွဲလို့ရပါတယ်အဲ့ခါကျတော့ကျွန်တော်တို့ဘာတွေဖြစ်တော့လဲဆိုတော့ဟိုအရှင်ကုံသက်တာတာပေါ့နော်ဥမာအဲဆိုပါဆိုကျွန်တော်တို့ဒီကောင်လေးကိုဖြောက်လိုက်တာနဲ့ဒီဖက်အောက်က option လေးရောပျောက်သွားရင်ဖြစ်ပါတယ်ဒီ under collar 2 under collar 3 under collar 4 under collar ပေါ့နော်အဲ5 6 7 9ဆိုပြီးတော့အချိန်ဖေးစရာမလိုတော့ဘူးပေါ့နော်တခါတည်းတစ်တလုံးရေးထည့်လိုက်မယ်တစ်တလုံးရေးထည့်ပြီးရင်ကျွန်တော်တို့တစ်ကနေပြီးတော့ဒီတစ်ကိုထောက်လဲရှင်ဒီဒေါင်းနာလေးမှာ mouse cursor ကိုတင်လိုက်လို့ရှင်အပေါင်းလက္ခဏာလေးပြောင်းသွားရယ်နော်ဒီနေရာမှာပုံမှန်ဆန်တော့ဒီအပေါင်းလက္ခဏာလေးကအဲဒီအဖြူရောင်ဖြစ်တယ်နော်အဖြူရောင်ကိုအနည်းအောင်ကွက်ထားတယ်ဒီအပေါ်မှာတင်လိုက်တဲ့အခါမှာကျတော့အနည်းအောင်ကိုအဖြူရောင်ပြန်ကွက်ထားတာပေါ့နော်ဖြောင်းပြန်ဖြစ်တော့တာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဖြည့်ဆွဲလိုက်လို့ရှင်တော့အဲ့ဒီလိုပုံစံမျိုးတွေရလာမယ်အဲ့ခါမှာကြတော့အောက်မှာ face auto fill option ဆိုတာရှိမယ်အဲ့ဒီက face function တွေကိုရွေးလိုက်လို့ရှိရင်တော့ဒီကနေ6 ठी ရော automatic AC ကနေပြောင်းပေးတော့မှာဖြစ်ပါတယ်နော်ကဲဟုတ်ပြီအပေါ်မှာ
ဒီဖက်ပုံစံမျိုးကိုကျွန်တော်တို့ဆွဲမှာဖြစ်တဲ့အတွက်ပေါ့နော်မင်ဘာရဲ့ USC ရဲ့ UK ရဲ့ Euro ရဲ့ PRC ရဲ့ French ရဲ့ဟုတ်ပြီကျွန်တော်တို့နောက်ထပ်တစ်ခုတည်ထားမှာဒီနေရာမှာဒီလိုမျိုးလုပ်လို့ရသလိုနောက်တခြားနည်းလမ်းတွေလည်းတောလို့ရသေးတယ်ဝင်တစ်လုံးကိုဝင်ခဏတစ်ခုရိုက်ထည့်လိုက်လို့ရှိရင်ကျွန်တော်တို့အောက်ကိုဆွဲထည့်လိုက်မယ်အောက်ကိုဆွဲထည့်လိုက်လို့ရှိရင်အကုန်လုံ
tema phase function ဆိုတာရှိတယ်နော်အဲ့ phase function လေးကိုတရှင်းထည့်လိုက်ပါ phase မှာ series ဆိုတာရှိတယ် series မနော်အဲ့ series လေးကိုထည့်ထည့်ရမှာဖြစ်ပါတယ် series ကိုနှိမ့်လိုက်လို့ရှိရင်ဒီမှာရှိနေတယ် series function လေးတစ်ခုထည့်ကြလာမယ်နော်ဘာလို့တစ်ခုထည့်ကြလာမယ်အဲ့နေရာမှာ step value ဆိုတာ step value ဆိုတာအစပေါ့နော်အစ1ပေါ့နော်1ကနေဘယ်မှာရက်မှာလဲဟိုအကွက်ကိုမျှလိုက်မယ်ဘလောက်မှာရှင်းနေလဲဆိုတော့ဥမာ1ကနေ6 ठी ယူမယ်ဆိုရင်လည်း6 ठी 6 ठी ကိုရိုက်သေးပဲပေါ့နော်အဲ့မှာ column ဆိုတာရှိတယ် row ဆိုတာရှိတယ်အဲ့မှာလဲ rows column ဆိုတာဒီဘက်ကိုတော့ရှင်းတာလားသူမဟုတ်ဒီအောက်ဖက်ကိုဈင်းညင်တာလားဗောနော်အဲ့ဒီကိုဟာအောက်ဖက်ကိုတီကနေကိုအထိတွားမှာလားဒီဖက်တီကနေဒီဖက်အထိ row လို့နှိမ့်လိုက်လို့ရှိရင်တော့1 2 3 4 5 6 9အဲ့လိုမျိုးပဲဒီ row အတိုင်းကိုတွားမှာဖြစ်ပါတယ်နော်အဲ့ဒီ row နဲ့ column ကလည်းတော့ထက်ရှင်းပြမှာရှင်းပြပေးမှာဖြစ်ပါတယ်အဲ့မှာတိုင်းမှာလည်း linear ရှိမှန် grow ရှိမှန် date ရှိမှန် auto fill ရှိမှန်အမျိုးမျိုးကိုရွေ့ချယ်ပေးလို့ရတယ်ကျွန်တော်တို့က column ဆိုတာ down line ကိုတိကနေ6 ठी ကိုယူมาဖြစ်တဲ့အတွက် column ကိုရွေးပေးရမှာဖြစ်ပါတယ်အဲ့ဆိုရင်တိကနေ6 ठी ကိုရာတော့ဖြစ်ပါတယ်နောက်ထပ်တစ်ခုကကျွန်တော်တို့အဲ့ဒီ function မှာပဲဒီဒီလိုမျိုးကိုတိကနေဘယ်လောက် ठी ယူမယ်ဆိုတော့ function လေးလည်းအသုံးပြုလို့ရပါတယ်တဲ့ပေါ့နော်တိကနေပြီးတော့ကျွန်တော်တို့တွေအဲ့ဒီကောင်လေးကိုပဲရွေးထားမယ်ရွေးထားပြီးတော့ phase ကနေပြီးတော့ series ကိုနှိမ့်တယ် series မှာ row အတိုင်းတော့မယ်ပေါ့နော်ဒီ row column အတိုင်းမဟုတ်ဘူးနဲ့ row ကိုရွေးထားတယ် row ကိုရွေးထားပြီးတော့ကျွန်တော်တို့ဒီနေရာမှာ5 ठी ကိုရိုက်ထည့်လိုက်တဲ့ okay နှိမ့်လိုက်တဲ့အခါမှာ1 2 3 4 5ပေါ့နော်အဲ့လိုမျိုးတွေရလာမယ်ဒီနေရာမှာလည်းလုံလို့ရပါတယ်1ပေါ့နော်1ကနေပြီးတော့ကျွန်တော်တို့အဲ့မှာ1ကိုရိုက်ထည့်တယ်1ကိုရိုက်ထည့်ပြီးတော့series ကိုနှိမ့်လိုက်တဲ့အဲ့မှာ row ပေါ့နော် row ဆိုတာဒီလိုမျိုးအလျားလိုက်ပေါ့နော်နားလည်အောင်ပြောလို့ရှိရင်တော့ horizontal ကို row လို့ခေါ်တယ်vertical down line ကိုကြတော့ column လို့သတ်မှတ်တယ်ဒီ excel မှာပေါ့နော်အဲ row တက်ကနေပဲဒီထင်းမှာလဲ1 2 3 4 5 6 6 6 ठी ကိုထည့်ရှင်တယ်ဆိုရင်တော့မိမိတို့ထည့်ရှင်တဲ့ခန်းကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ okay နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တက်ကနေ6 column 6ခုရှိတယ်ဆိုတာကိုကျွန်တော်တို့အဖြေသိရတော့ပေါ့နော်ဒီတက်ကနေပြီးတော့ကျွန်တော်တို့အောက်ကိုဘယ်လောက်ရှိလဲဆိုတာကိုသိရှင်တယ်ဆိုရင်တော့phase ကနေပြီးတော့ series ကနေပြီးတော့ column မှာ1ကနေ6 ठी ကိုရိုက်ထည့်လိုက်တယ် okay ပေးလိုက်တဲ့ရှင်1ကနေ6 ठी ပေါ့နော်ဒါက row က6ခုရှိတယ် column ကဘယ်နှခုရှိတယ်ဆိုတာဒီမှာအဖြေတည်ရတော့ပေါ့နော်6ခုရှိတယ်ဒီကင်းကင်းလေးတွေကိုကျွန်တော်တို့ကဒီဖက်ကင်းကင်းလေးတွေဖျက်ရှင်တယ်ဆိုရင်တော့ keyboard ပေါ်က delete ဆိုတာရှိပါတယ် delete ပေါ့နော် delete ကဲဒီဘက်မှာကြတော့အပေါ်မှာခေါင်းစည်းလေးတွေတက်ရှင်တယ်ခေါင်းစည်းလေးတွေတက်မှဖြစ်တဲ့အတွက်number no number tab key ခုန်ပါတယ် keyboard ပေါ်က tab key ကိုနှိပ်ပါ us နော် us tab key ခုန်မယ် uk နော် uk tab key ခုန်ပါမယ်အဲ uk euro euro နော် euro အဲဒါတော့ပါလဲဆိုတော့ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ကဒီဇောင်းလေးလုပ်ထားတဲ့အတွက်သူကစပေါ်လို့ရှိရင်တော့အဲ့ဒီပုံစံမျိုးကိုတော့ဖြစ်တာပေါ့နော်ဒီပုံစံမျိုးမဟုတ်ဘူးဒီဘက်ပုံစံမျိုးအတိုင်းပဲကျွန်တော်တို့ကသုံးမယ်ဆိုရင်တော့ဇက်နော်အဲ keyboard ပေါ်ကအဲ caps lock ကိုပိတ်လိုက်နော် uk u uk နော်ကြည့်ဒီနှစ်ခုပဲကျွန်တော်တို့နမူနာလုပ်ပြပါမယ် number ရယ် us ရယ်ပေါ့နော်အဲ့ဒါလေးကဒီနေရာမှာရှိတယ်ဒီဇောင်းလေးလုပ်ရှင်တယ်ပေါ့နော် number ရယ် us ရယ်angle counter clockwise ဆိုတာရှိတယ်နော်အဲ angle counter clockwise နော်ဒီမှာဆိုရင်အဲ keyboard ပေါ်က shortcut က o နော်ဒီ control z ဒီကောင်လေးကိုဆက်လက်မှတ်တယ်ဒီဘက်မှာဆိုရင်ဒီဘက်မှာ shortcut လေးသူပေးထားပါတယ်o နှိပ်လိုက်လို့ရှိရင်တော့
ตะซองเลยผิดตัวเราป่ะเนาะอะกงลงโหไลฟ์ซ้อมရှင်เนี่ยส่วนเนาะตะซองเลยลงရှင်เนี่ยอังเกกองดาคลอไวส์ลงရှင်เนี่ยส่วนเนาะဒီမှာဒီဖန်ရှင်မှာကလေးထောက်ထားမယ်ကလေးထောက်ထားပြီးတော့လှုပ်လိုက်ရုံပဲအဲအကုန်လုံးဒီပုံစံအတိုင်းဖြစ်တော့တာပေါ့เนาะမိမိတို့စာရိုက်ထည့်ရှင်เนี่ยဆိုရင်ဒီမှာကိုလိုရှင်เนี่ยခဏလေးတွေရိုက်ထည့်လို့ရပြီ Salon le o g me bo no salon g bo phit da twae di niya ma shin de increase font size so ra shi de increase font size now bi ma ja lo a di font go we athu lou tha da bo no athu lou tha si 6 lou tha me bold tan me da sa athu phit twa de now thuk a di gaung le de ya auk go ja yin a da le ga lo ba ne lou le so ra di niya ma shin ni de di alignment thi ga me de align go nei pa ya ma phit ba de me de align now bi lo center ဒါကြောင့်အလေးကိုရောက်တော့ပါတော့နော်ကဲဒါဆိုရင်ဒီပုံစံကိုလေလောက်တဲ့တော့ပြီပေါ့နော်ဒါဆိုရင်ဒီဘက်ကနေ copy ကိုပြီးတော့လဲကျွန်တော်တို့ယူလို့ရတယ် copy ဆိုရင်ဒီနေရာမှာ home button မှာရှိရင်ကလီးဘုတ်ပေါ့နော်အဲ copy နော် copy ယူထားလို့ရှိရင်ဒီနေရာလေးမှာကျွန်တော်တို့ကပစ်ချားမှာဖြစ်ပါတယ်ပစ်ပစ်မှာပုံစံမျိုးတွေကပစ်မှာလည်းအများကြီးရှိတယ်ဒီဇိုင်းလေးတွေဒီမှာသူ့နှိပ်လိုက်လို့ရှိရင်သူ့ဖန်ချင်လေးတွေကသူ့အနေနဲ့သူပေါ်ပါတယ်ဒီမှာပစ်ဘယ်လိုချားရှင်လဲ ဒီလိုမျိုးလားဒီလိုမျိုးလားအဲဒီလိုပုံစံမျိုးလားဒါဆိုရင်တော့ဒီဘက်ကပုံစံမျိုးကိုအဲဒီဘက်မှာဇေယခွဲရောကစ်ဆော့စကောလန်ဝေးလက်ကစ်ဆော့စကောလန်ဆော့စကောလန်ဆိုတာအဲဒီဘက်မှာရှိနေတဲ့ပုံစံအတိုင်းကိုဒီဘက်မှာရှိနေတဲ့ပုံစံအတိုင်းကိုဒီဘက်မှာလာရှာပေးတာပေါ့နော်ကစ်ဆော့စကောလန်လုံးဝပုံစံတူ ဒီဘက်ကဇေယခွဲအတိုင်းဒီဘက်မှာဒီဘက်မှာရှိနေတဲ့သူဒီတန်ကေတာအတိုင်းစာအတိုင်းကိုကော်ပီထပ်ပွားတာပေါ့နော်ဒီကောင်လေးကတော့စာကို no border border မယူ ဒါကြတော့ border တွေရော အကုန်လုံး data တွေရော အကုန်လုံး source ပေါ့နော် ဒီဘက်မှာဒီဘက်ဇေယခွဲမှာရှိရှိသမျှ source တွေကိုဒီဘက်ကိုပို့လိုက်တာဖြစ်ပါတယ် အဲ့ဒါကတော့ ဒီ button လေးနဲ့ပေါ့နော် keyboard ပေါ်ဆိုရင်တော့ debut ကိုနှိပ်လိုက်ပေါ့နော် debut ကိုနှိပ်လိုက်လို့ရှိရင်ဒီဘက်ကပုံစံမျိုးကိုပြန်ရောက်တော့မှာဖြစ်ပါတယ်အကယ်၍ဒါလေးကိုမလိုချင်ဘူးဆိုရင်တော့ကျွန်တော်တို့ undo လုပ်ပေါ့နော်ကဲနောက်ထပ်တစ်ခုကဒီ passport option ကိုတော့ပါမယ်ဒီဘက်မှာရှိနေတဲ့ keep source formatting နော်ဒါလေးကလည်း key ပါ keep source formatting ဆိုတာလည်းဒါလေးပုံစံတူပါတယ် format သူကတော့ format နော် ဒါကတော့အကုန်လုံး source column width source column width ဆိုတာဒီမှာရှိနေတဲ့ column အတိုင်းเนาะဒီဘက်မှာကျတော့ keep source format ဒီဘက်မှာရှိနေတဲ့ format အတိုင်းเนาะနောက်ဒီဘက်မှာကျတော့ formula number formatting ဒီဘက်မှာလည်း formula လေးတွေပါတခါလေးလိုချင်တယ်အဲ formula လေးတွေကို copy ပွားချင်တယ်ဆိုရင်တော့ဒီကောင်လေးကိုသုံးရမှာဖြစ်ပါတယ်ဒါကတော့ paste လောက်တာပါရိုးရိုး paste လောက်လိုက်တာပါเนาะတက်တာဆိုရင်ဒီဘက်ကို ကျွန်တော်တို့ကဒီဇေယခွဲကိုမလို့ border မလို့ပေါ့နော်ဒီဘက်က data ကိုပဲဒီစာကိုပဲယူမယ်ဆိုရင်ဒါလေးကိုနှိပ်လိုက်အဲ့ဆိုရင်ဒီဘက်ကဒီဘက်ကစာကဒီဘက်ကိုရောက်လာမယ်မနော်တက်တာဆိုရင်နောက်ထပ်ဒီကောင်လေးကိုကျွန်တော်တို့ကပြန်ဖြုတ်ရှင်တယ်ပြန်ဖြုတ်ရှင်တယ်ဆိုရင်တော့ keyboard ပေါ်က D ပေါ့နော် D selection နှိပ်လိုက်လို့ရှိရင်တော့ဒီ selection လေးကပြန်ပြောင်းသွားပြီပေါ့နော် ตัวมหอคีย์บอร์ดบัวอิสเคปคีย์ปะเนาะอิสเคปကိုနှိပ်လိုက်လို့ရှိရင်လည်းဒီလိုပုံစံမျိုးကိုပြန်ဖြည့်တော့မှာဖြစ်ပါတယ်ဒါကြောင့်အစစ်လက်ဆန်းဒီတင်ခင်းစာကအရန်ရှည်တော့မှာကြောက်လို့ပေါ့နော်ကျွန်တော်တို့တွေသူ့ကိုနောက်ထပ်တင်ခင်းစာမှာဆက်ပြီးတော့တင်ခင်းစာ၃ပေါ့နော်တင်ခင်းစာနံပါတ်၃မှာဆက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ဒီတင်ခင်းစာကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပ